ဒီလေမနေ့ရက်တရားဆက်ပြီးတော့ဟောဖို့ပါပဲမနေ့ပိုင်းဟောတဲ့တရားနဲ့ညပိုင်းဟောတဲ့တရားတရားချင်းကအတူတော်လဲတရားနာတဲ့ပိဋကမတူဖြစ်နေနော်မတူတော့ဘုန်းကြီးဘက်ကလည်းထပ်ထဟောပေးနေရပါတယ်မနေ့တုန်းကမနေ့ပိုင်းပိဋကတွေအတွက်ရုပ်ဒိဏ္ဏနေသိသိတဲ့အပိုင်းအထိတော့ပြောခဲ့ပါတယ်နော်အဲ့ဒီအပိုင်းမှာနံပါတ်၄ကယုတ်တက်တဲ့ဒိဋ္ဌိတွေနံပါတ်၄ကနန္တက်တဲ့ဒိဋ္ဌိတွေနံပါတ်၃ကြတာယုတ်နေနံပူတွဲပြီးဒိဋ္ဌိတွေနံပါတ်၄ကယုတ်နေနံပိုင်းခံမှတ်သားတယ်ဆိုပြီးတော့ဒီလုံငန်းရ၄ခုပြုလို့ရပါတယ်အဲဒီမှာယုတ်နေနံပူတွဲဒိဋ္ဌိတွေဆိုတာကတော့နံတရားတွေကိုဒိဋ္ဌိတွေအချိန်ကာကဝိသိကောတဲ့နိယမလမ်းကြောင်းအတိုင်းစိတ်ဓာတ်နိယမစိတ်တို့ရဲ့ဖြင်းမြဲဓမ္မတလမ်းကြောင်းအတိုင်းနန္တရားတွေကိုသိသိထားတဲ့အတွက်ယုံနာကိုပူတွဲသိသိတဲ့အပိုင်းမှာလည်းဒုနိယမှာလမ်းကြောင်းအတိုင်းယုံနဲ့နံတို့ပူတွဲပြီးဖြစ်ပေါ်သွားတဲ့အခြင်းအရာကိုညာနဲ့မြင်အောင်ကြည့်ပြီးတော့ယုံတရားနန္တရားဆိုပြီးသိကြတဲ့ဥပမာရူပယုံကနေပြီးတော့ဇက်ကုအကြည့်တနဲ့ဘဝင်မနောအကြည့်တကိုပြန်လူရက်ကလိုက်တဲ့အချိန်ကမှဇက်ကုတွားတာဝိသိစိတ်တိလိတိဖြစ်တယ်ယောဂီပုဂ္ဂိုလ်ကဒီနန္တရားတွေကိုသိသိတော့မယ်ဆိုရင်နံပါတ်၁စက္ကုအကြည်တတ်နဲ့ဘုံဝင်မနောအကြည်တတ်ကိုသိသိထပ်တတ်ဖို့လိုတယ်။ဒါတော့ဒီလိုမသိသိခင်မှာယောဂီပုဂ္ဂိုလ်ဒီရုပ်တတ်တဲ့သိသိခြင်းနံတတ်တဲ့သိသိခြင်းသိသိခြင်းဆိုတဲ့လုံငန်းရက်တွေကအကျဉ်းကြီးဖြစ်နေတော့အာနာပါနတတိတမာတိကိုသရုတ်တံတမာတိတို့ဆိုက်အောင်တမာတိထူထောင်ပြီးတဲ့အချိန်ကမှစက္ကုအကြည်တတ်နဲ့ဘုံဝင်မနောအကြည်တတ်ကိုပြန်တို့ထင်အောင်လေ့ကျင့်ပြီးတော့ယူပါယုံယုတ်ကလအများစုမှာတည်ရှိနေတဲ့ယူပါယုံအယောင်ကိုလှမ်းအာရုံယူလိုက်တဲ့အချိန်ကမှဒုယူပါယုံအယောင်ကဇက်ကိုအကြည့်တတ်တဲ့ဝိမနောအကြည့်တတ်မှာပြန်တူလာပြီးတော့ရက်ခတ်တယ်။ဒုအချိန်ကမှပိစ္ဆဒရဝဇ္ဇဇက်ကိုဝိညာဉ်တံပရိဆိုင်တန်တိရဏဟုတ်တော်သောဒရာယုံဆိုတဲ့ဒီဝိသိစိတ်အစဉ်လေးတွေဖြစ်သွားပါတယ်နော်။ပမာလို့ပြောရင်တော့ရှင်ချင်းတဲ့စိတ်၊မြင်းသီးတဲ့စိတ်၊လက်ကမ်းတဲ့စိတ်၊သုံးဆန်းတဲ့စိတ်၊ဆုံးဖြတ်တဲ့စိတ်၊ဇောစိတ်၊ဒရာယုံစိတ်ဆိုတဲ့ဒီစိတ်လေးတွေဖြစ်သွားတယ်။စိတ်အမျိုးအစား5မျိုးစိတ်အကျင့်အရေအတွက်အနေနဲ့ပြောရင်တော့ဇောက5ကျင့်၊ဒရာယုံက2ကျင့်ဖြစ်တဲ့အတွက်14ကျင့်ပဲ။အဲဒီစိတ်စိတ်လေးကလေးတွေမှာပိစ္ဆဒရဝဇ္ဇံဆိုတဲ့ရှင်ချင်းတဲ့စိတ်ကယူပါယုံကိုဆင်ခြင်လိုက်တဲ့စိတ်မှစိတ်စိတ်လေး17လုံးရှိတယ်။ဒီပိစ္ဆဒရဝဇ္ဇံစိတ်ကအရိယဝတ္ထုကိုမှီဖြစ်တော့အရိယဝတ္ထုကိုတက်ခွက်လိုက်တဲ့အချိန်ကတနည်းနှလုံးကိုတက်ခွက်ကြည့်လိုက်တဲ့အခါနှလုံးကိုဘယ်လိုတက်ခွက်လဲလို့မြင်တော့နှလုံးအင်ကိုတလေးပါဖမ်းပြီးစိုက်ရှုလိုက်တဲ့အခါအမှုံတွေပဲတွေ့မယ်ဒီအမှုံတွေကိုတက်ခွက်လိုက်လို့ခွဲရမ်းချလိုက်ရင်သဘောတူရာစုပေါင်းလိုက်မယ်ဆိုရင်အရိယတတ္တကကလကာယတတ္တကကလဘာဝတတ္တကကလသိရိစအထက်ကလဥရိစအထက်ကလအရဇအထက်ကလဆိုပြီးယုတ်ကလအမျိုးအစား6မျိုးယုတ်အမျိုးအစား54မျိုးရှိပါတယ်အမျိုးအစားသာပြောရပါနော်အရင်အတွက်ကိုမဆွလို့ပါဘူးအဲ54မျိုးသောယုတ်တွေကယုတ်တရားခုနကစင်ခြင်းတဲ့စိတ်တွေ17လုံးကနန္တရားအလားတူပဲဇက်ကုဝိညာဉ်ခေါ်တဲ့မြင်းသီးစိတ်ကဇက်ကုအကြည့်တတ်ကိုမှီဖြစ်တာဖြစ်တော့ဇက်ကုအကြည့်တတ်ကလည်းဇက်ကုအကြည့်တတ်တစ်ခုတည်းဖြစ်လို့မရဘူးမျက်လုံးအိမ်အနေထားအဖြစ်စုပေါင်းပြီးတော့တခြားယုတ်တွေနဲ့ရှင်တွဲပြီးဖြစ်ရတယ်ဖြစ်လိုက်တော့ဒီမျက်လုံးအိမ်ကိုဖတ်ပြီးတလေးပါဆက်လိုက်တဲ့အချိန်ကမှယုတ်ကလအမျိုးအစားတွေကိုရည်တွက်ကြည့်မယ်ဆိုရင်သက္ကုတတကကလကတတကကလဘာဝတတကကလသိရိစအထက်ကလဥရိစအထက်ကလအရဇအထက်ကလဆိုပြီးယုတ်ကလအမျိုးအစားက6မျိုးယုတ်အမျိုးအစား54မျိုးရှိပါတယ်။အဲဒီ54မျိုးသောယုတ်တွေကယုတ်တရားခုနကသက္ကုဝိညာဉ်နဲ့ရှင်တွဲဖြစ်ပေါ်သွားတဲ့စိတ်စိတ်တွေ7လုံးရှိနော်ဒါအနည်းဆုံးပဲအတိစိတ်ဖတ်တာဝရဏအတင်ညာစေရဏဧကကတဇိဝိတမနတိကရဆိုပြီးစိတ်စိတ်တွေ7လုံးရှိပါတယ်အဲ့ဒီရှင်လုံးကအနန္တရာအဲ့ဒီပုံစံအတိုင်းပဲနောက်ထပ်သံပရိစံတဏိနအစရှိတဲ့စိတ်တွေကတော့အရိယဝတ္ထုကိုမှီတွဲဖြစ်တော့အရိယဝတ္ထုမှရှိတဲ့54မျိုးသောယုတ်တိကယုတ်တရားသံပရိစံမှရှိတဲ့စိတ်တွေ17လုံးကအနန္တရာဆက်လို့ဖြစ်အဲ့ဒီလိုယုတ်တရားအနန္တရာဆိုဒီလိုဆက်လက်သိသိသွားရပါတယ်အဲ့ဒီလိုယုံနေတဲ့ဘုဒ္ဓသိသိတဲ့လုံငန်းရကိုတော့နာမရူပပရိက္ခအညာရူပရူပပရိက္ခအညာစသည်ဖြင့်ဒီလိုကျမ်းဂန်များမှာခေါ်သုံးဆွဲထားပါတယ်ယုတ်တဲ့နာနေကိုညာနဲ့ပူတွဲပြီးတော့ပိုင်းခြားသိသိချင်းပိုင်းခြားယူခြင်းလို့ဒီလိုဆိုလိုပါတယ်။အဲဒီယုတ်နာကိုသိသိပြီးတဲ့တရောကောင်းကဒီယုတ်ဒီနာနေဘာကြောင့်ဒီယုတ်ဒီနာဒီယုတ်ဒီနာနေမှာယောက်ျားမိမပုဂ္ဂိုလ်သားတွဲလူနာမြမအတ္တကောင်းလေးတွဲကောင်းဝိညာဉ်ကောင်းအတ္တကောင်းဆိုတာရှားခွင့်ကြည့်တော့မတွေ့ဘူးဖြစ်ပြီးသဘောတရားလေးတက်တက်သားရှိတယ်။ထိုသဘောတရားလေးဒီမဖြစ်ခင်ကလည်းမရှိဘူးဖြစ်ပြီးနောက်လည်းမရှိဘူး။
မရှိခြင်းကုရဲ့အလဲကောင်မှာယာယီခိုက်တာအဖြစ်တာဖြစ်ပေါ်လာတဲ့ဓမ္မတဘာဝယာယီဆိုတာကလည်းနန္တရားတွေမှာဆိုရင်တစ်စဲကံဆိုတဲ့အချိန်ခါကာလကိုကလေးတသိန်းခန့်ပုံရင်တပုံလောက်သာတက်တန်းရှိတဲ့ယာယီနန္တရားတွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်မျက်စိတမိတ်လျားရပြည့်လို့ခေါ်ဆိုအပ်တဲ့တစ်စဲကံလို့ခေါ်ဆိုအပ်တဲ့အချိန်ခါကာလကိုကလေးတသိန်းခန့်ပုံရင်တပုံလောက်သာတက်တန်းရှိတဲ့ယာယီယုတ်တရားတွေကြတော့ကလေး၅တောင်ခန့်ပုံရင်တပုံလောက်သာတက်တန်းရှိပါတဲ့ယာယီအဲ့ဒီယာယီခိုက်တာအဖြစ်ဖြစ်ပေါ်လာတဲ့ဓမ္မတဘာဝတွေမှာဒါကသူပဲဒါကငါပဲဒါကယောက်ျားဒါကမိန်းမဒါကပုဂ္ဂိုလ်တ attva ဒါကအတ္တကောင်လိပ်ကြောင်ကောင်ဝိညာဉ်ကောင်အတ္တကောင်စသည်ဖြင့်ညွန်ပြစီရတစုံတရားရှာမတွေ့တာကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့ပုဂ္ဂိုလ်တ attva ဇီဝအတ္တမရှိယုံနံပြတာရှိဆိုပြီးဒီလိုချူရတယ်အဲ့လိုချူတဲ့ဉာဏ်ကိုတော့နာမရူပဝဝတနာဉာဏ်လို့ခေါ်ပါတယ်ပေါင်းလိုက်တဲ့အချိန်ခါကျတော့ဒီနာမရူပပရိစ္ဆေဒညာဘက်မှာအဆင့်ဘယ်နှဆင့်ဖြစ်သွားလဲ၄ဆင့်နော်နံပါတ်၁ရုပ်တက်သိင်းချင်းညာဖြင့်ပိုင်းခြားယူခြင်းသိင်းစီတဲ့ဆိုတာကညာနဲ့ပိုင်းခြားယူတာပိုင်းခြားရှုတာကိုပြောတာပါအချိန်မရွေးရှုလို့ရအောင်လက်ကျင်ထားမှုကိုဆိုလိုပါတယ်ဒီစီဝတ္ထုတကုသိင်းစီကြတယ်ဆိုတာကအချိန်မရွေးသုံးဆွဲလို့ရအောင်အသုံးပြုလို့ရအောင်သိင်းစီထားတယ်လို့ဒီရုပ်တင်တန်တွေကိုသိင်းစီတယ်ဆိုတာကယုတ်တည်နန္တိကိုညာနဲ့ပိုင်းခြားပြီးယူထားတာပါအချိန်မရွေးရှုလို့ရအောင်လေ့ကျင့်ထားတဲ့စွမ်းအားပဲအဲ့ဒီယုတ်ကိုသိသိချင်းနာကိုသိသိချင်းယုတ်နာပုဒ်သိသိချင်းယုတ်နာကိုပိုင်းခြားမှတ်သားခြင်းဆိုတဲ့လုံငန်းခွင့်လေးခုကိုအစ္စတ္တမှာရှုသလိုဗိဓာမှာလည်းရှုရပါတယ်ဗိဓာရှုဖို့ဤစနစ်ကတော့အစ္စတ္တမှာပိုင်နေတဲ့ယောဂီပုဂ္ဂိုလ်ကဗိဓာကိုတစ်ဖန်ပြောင်းပြီးတော့ရှုရတယ်ဘာဖြစ်လို့ရှုရလဲဒီပိုင်းလေးကိုတော့ဘုန်းကြီးနည်းနည်းလောက်ပြောခြင်းပါတယ်နော်ညဇောဘုရားရှင်ကပြဇဝေကိငါဥဒ္ဓကိုအနတ္တလက္ခဏာတုတ်တံဒေသနာတော်ဟောကြားတဲ့အချိန်ခါမှာဝိပဿနာရှုွက်ကိုသင်ပေးတယ်။မသင်ကလေးမှာယုတ်တရားဒီနိစ္စလားအနိစ္စလားလို့မြည်တယ်အနိစ္စလို့ဖြေတယ်။ဒုက္ခလားဒုက္ခလားမြည်တော့ဒုက္ခလို့ဖြေတယ်အတ္တလားအနတ္တလားမြည်တော့အနတ္တလို့ဖြေကြတယ်။အဲဒီလိုဖြေပြီးတဲ့အချိန်ခါမှာဘုရားရှင်ကဝေဒနာတင်ညာတင်္ခါရဝิญဉ်ခေါ်တဲ့နံခန္ဓာလေးပါးကိုလည်းဒီလိုပဲဆက်ပြီးမေးပါတယ်ပုံစံလိုပဲဆက်ဖြေကြအဲဒီခါကျတော့မှဘုရားရှင်ကဝိပဒနာရှုခက်ကိုပြင်စားခဲ့ကငါဥဒ္ဓဝါပဲလို့တင်ပြီလေတတ္တမတိယဘိကဝေယံကိစီရူပအတိဒါနာကတပိစုပ္ပနာဣဇဒံဝဗိဒံဝဩလာရိကဝဒုက္ခမဝဟိနဝပဏိဒံဝယန္တုရေတတိကေဝသဗ္ဗံရူပနိဒံမမနိသောဟမတမိနမိသောအတ္တတိဘေဝမေတံယထဘုဒ္ဓံဓမ္မပညာယတတပံဒီစကလုံးလေးကိုလည်းတော်ဘုရားကြီးကဘယ်လိုပါတာပြန်ခန့်လဲစရဏကြီးကပညာနာပါပါနဲ့ပါတံပြန်ထားပါတယ်နော်ဘယ်လိုလဲအတိဒါနဘိကဝေစေတယံတို့တတ္တမတို့ကြောင့်အယဤသာသနာတော်များတွင်၌တုံမေသင်္ချေတတို့သည်တေဝံဤသောတတ္တပံရှုပွားသုံးကအပိဤဒီလိုရှုစမ်းပါဒါကြောင့်ဒါကြောင့်စရဏကဘာပြောတာလဲဒီခန္ဓာငါးပါးသည်အိဋ္ဌသံဖြစ်တဲ့ဒုက္ခသံဖြစ်တဲ့အနတ္တသံဖြစ်တဲ့ဒါကြောင့်သင်္ချေတတို့တထွေဒီခန္ဓာငါးပါးကိုဒီလိုရှုကြစမ်းပါဆိုပြီးတော့ဝိပဿနာရှုခွက်ကိုသင်ပေးတယ်သင်ပေးတော့ဘယ်လိုသင်ပေးလဲအတိဒါနာကတပိစုပန္နအတိဒါကပိစုပန္နဖြစ်သောယံကိစီရူပအလုံးစုံသောယုတ်တရားဒီ၎င်းဒီလိုဆိုရင်ဘုရားရှင်ကဝိပဿနာရှုဖို့ရန်သင်ပေးလိုက်တဲ့အထက်မှာအတိယုတ်တရားပါဒလားမပါဘူးလားပိစုပန္နယုတ်တရားလည်းပါဒလားမပါဘူးလားပါတယ်အနာကယုတ်တရားလည်းပါဒလားမပါဘူးလားပါနေတယ်နော်ဒါကလည်းဒီမှာဆင်သွားတယ်လို့ထင်ရှားနေတဲ့သာသနာတော်မှာဘုရားဘာသာတိုင်းလွန်လွတ်ရွတ်ဖတ်ပူဇော်နေတဲ့သုတ်တံတစ်ခုဖြစ်ပါလားနော်နောက်တစ်ခုအဲ့ဒီယုတ်တရားတွေကိုရှုတဲ့အပိုင်းမှာတစ်လုံးရှုရမယ်ပြောလားအကုန်လုံးရှုရမယ်ပြောလားလို့မေးတော့ယံကိစီရူပအလုံးစုံသောယုတ်တရားဒီ၎င်းတစ်လုံးလို့ပြောတာအကုန်လုံးလို့ပြောတာအကုန်လုံးလို့ပြောနေနော်ဒါလေးတွေကလုပ်ငန်းခွင်လုပ်တဲ့ပုဂ္ဂိုလ်တွေအားလုံးကြိုတင်သိထားတဲ့အချက်တွေဖြစ်ပါလားနော်ကဲအတိဒါနာကတပိစုပ္ပန္နအတိဏကပိစုပ္ပန္ဖြစ်သောယံကိစီရူပံလုံးစုံသောယုတ်တရားဒီ၎င်းဣဇ္ဇတဝါဣဇ္ဇတမုလိဖြစ်သောဗိဒ္ဓဝါဗိဒ္ဓမုလိဖြစ်သောယံကိစီရူပံလုံးစုံသောယုတ်တရားဒီ၎င်းဣဇ္ဇတမှာလည်းယုတ်အလုံးဗိဒ္ဓမှာလည်းယုတ်အလုံးယောက်ျားမိန်းမမခွဲဘဲနဲ့ခြုံပြောမယ်ဆိုလို့ရှိရင်ဣဇ္ဇတမှာယုတ်28မျိုးဗိဒ္ဓမှာလည်းယုတ်28မျိုးယောက်ျားမိန်းမခွဲခြားပြောကြမယ်ဆိုရင်တော့ယောက်ျားတန်တမှာယုတ်29မျိုးမိန်းမတန်တမှာယုတ်29မျိုးဘာဝယုတ်က2မျိုးစီပဲရှိလို့ပါနော်။ပေါင်းလိုက်တော့အဲ့ဒီအိဇ္ဇဒယုတ်29နဲ့အရှင်မျိုးဗိဒ္ဓယုတ်29အရှင်မျိုးအဲ့ဒီယုတ်တွေကိုလည်းဘယ်လောက်ရှိပါမယ်ပြောလဲ။ယံကိစီရူပံနဲ့အကုန်လုံးရှိပါနော်။
နောက်တစ်ခုဩလာရိကံဝါယုံရင်ကြံတန်းဒီမူလီဖြစ်သောဒုက္ခမဝသိမေညုညာတိမူလီဖြစ်သောယံကိစီရူပံလုံးစုံသောယုတ်တရားတိ၎င်းဩလာရိကဆိုတာကရှုနေတဲ့ယောဂဝဆရာပုဂ္ဂိုလ်များဉာဏ်မှထင်လွင်မြင်လွဲတဲ့အတွက်ယုံရင်ကြံတန်းတဲ့ယုတ်တွေကိုဩလာရိကယုတ်လို့ခေါ်ပါတယ်အဲ့ဒီယုတ်တွေကဘယ်လိုလဲလို့မေးတော့အခုလိုဓာတ်ကြီးလေးပါးကိုဥဆောင်ပြီးတော့ခန္ဓာကိုယ်မှာစိုက်လိုက်တဲ့အချိန်ကမှမင်းကပြောခဲ့တယ်လို့ရေရေကဲတုံးဖန်တုံးမှန်တုံးကဲ့သို့ကြည်နေတဲ့အကြည်တုံးကြီးတို့တွေ့တယ်။သူအကြည်တုံးကြီးမှာဆက်ပြီးဓာလီပါစိုက်လိုက်တဲ့အချိန်ခါမှာလက်ရောင်ကြီးတွေကတပြက်ပြက်ထွက်လာပြီးပါရမီရှိခဲ့ရင်အကြည်တုံးကြီးကပြုတ်ပွဲပြေကလအဖုံလေးတွေအဆင့်ချင်းချင်းမြင်တတ်တယ်။ပါရမီအပြော့နေရင်တော့အကတတတ်ကိုမြင်အောင်ဖန်ပြီးစိုက်လိုက်တဲ့အချိန်ခါမှာကလအဖုံလေးတွေ့ပြီ။တွေ့လိုက်တဲ့အချိန်ခါမှာအဲ့ကလအဖုံလေးတွေကိုခွဲတန်းချက်လိုက်တော့ကြည်တဲ့ယုတ်ကလမကြည်တဲ့ယုတ်ကလဆိုပြီးနှစ်မျိုးထွက်လာ။အဲ့ဒီယုတ်ကလကလေးတွေမှာလှမ်းကြည့်လိုက်ရင်ဒီကြည်နေတဲ့သဘောလေးတွေကဘာတွေလဲလို့မြင်တော့မျက်စိအကြည့်နားအကြည့်နှာခေါင်းအကြည့်ရှားကြည့်ကိုယ်ကြည့်ခေါ်တဲ့အကြည့်ရော၅မျိုးပဲအဲ့ဒီ၅မျိုးဒီယောဂီရဲ့ဉာဏ်ထဲမှာထင်လွင်မြင်တဲ့အတွက်ဩလာရိကအဲ့ဒီကလအမုံလေးတွေကိုလှမ်းပြီးစိုက်လိုက်တဲ့အချိန်ခါမှာအဆင်းရှိတယ်အယောင်လေးတွေရှိတယ်ထင်လွဲတယ်အနံ့ရှိတယ်ထင်လွဲတယ်အရသာရှိတယ်ထင်လွဲတယ်အဲ့ဒီကလအမုံတိုင်းအမုံတိုင်းမှာပထဝီဓာတ်ပါတယ်တေဇောဓာတ်ပါတယ်ဝါယောဓာတ်ပါတယ်ရှုနေတဲ့ယောဂီညာမှာထင်လွဲတယ်။အဲ့ဒီပထဝီဓာတ်တေဇောဓာတ်ဝါယောဓာတ်ကိုတော့ဖုဒ္ဓဗန္တလို့ခေါ်ပါတယ်။ပေါင်းလိုက်တဲ့အချိန်ကကျတော့အစဉ်အနတ်အတန်ထင်လွဲတယ်နော်။ပေါင်းလိုက်တော့အစဉ်အတန်အနတ်အယတာအတွေ့အထိယုတ်9မျိုးအကြည့်ယုတ်က9မျိုးပေါင်းလိုက်တော့ယုတ်12မျိုးဒါတွေကိုဩလာရိကယုတ်လို့ခေါ်ပါတယ်။ယောဂဝါစရညွှန်နေတဲ့ယောဂဝါစရပုဂ္ဂိုလ်ရဲ့ဉာဏ်မှာချင်းလွယ်မြင်လွယ်တဲ့ယုတ်ဒီလို့ဆိုလိုပါတယ်။အဲဒီဉာဏ်နေတဲ့ယုတ်နေတဲ့ရှင်းပါမှာဒီ7မျိုးနှုတ်လိုက်ရင်ဉာဏ်နေတဲ့ယုတ်တွေကရှုရခက်တယ်။အဲဒီတည်းမှာအခက်ဆုံးယုတ်ယောဂီတွေကိုတော့သင်ပေးတဲ့အပိုင်းမှာအခက်ဆုံးယုတ်ကတော့3မျိုးရှိပါတယ်။ဘာဝယုတ်ဇီဝိတယုတ်ဩဇာတဲ့ဒီ3ခုကတော့ခက်တယ်။အခက်ဆုံးလို့ပြောရမယ်။မပြည့်လည်းဆိုတော့ဗုဒ္ဓဘိဓမ္မာမှာလာရှိနေတဲ့ဘာဝယုတ်ကမျက်စိမှလည်းရှိတယ်နားမှလည်းရှိတယ်နှာခေါင်းမှလည်းရှိတယ်ရှာမှလည်းရှိတယ်ဒီကိုယ်လုံးမှလည်းရှိတယ်အများနားလည်းနေတဲ့ဘာဝယုတ်နဲ့မတူဘူးယောက်ျားမျက်နှာနဲ့မိန်းမမျက်နှာမတူဘူးဘာဖြစ်လို့လဲဒီဘာဝယုတ်ကဒါဟာယောက်ျားပဲလို့ထင်ရှားပြနေဒါဟာမိန်းမပဲလို့ထင်ရှားပြနေဒါကသူ့ရဲ့ဘာဝယုတ်ရဲ့လုပ်ငန်းကိစ္စဖြစ်တယ်ဒါကြောင့်လက်ယောက်ျားလက်နဲ့မိန်းမလက်ကြည့်လိုက်လည်းမတူဘူးယောက်ျားခြေတော်နဲ့မိန်းမခြေတော်ကြည့်လည်းမတူဘူးဘာဖြစ်လို့မတူသလဲဒီဘာဝယုတ်ကလေးကခွဲကြပြီးပြနေဒါကြောင့်အဲ့ဒီဘာဝယုတ်ကယုတ်ကလကိုတခွဲနှိုင်တဲ့အဆင့်ရောက်မှမြင်နိုင်တဲ့ယုတ်ပါအလားတူပဲဇီဝိတခေါ်တဲ့ယုတ်ကလေးတွေအသက်ရှင်နေတယ်ဆိုတဲ့ယုတ်ကလေးပေါ့ကမ္မဇယုတ်ကလတိုင်းမှာပါဝင်ပါတယ်ဒီယုတ်ကလည်းယုတ်ကလဒီတခွဲနှိုင်မှမြင်နိုင်တဲ့ယုတ်ပါဩဇာယုတ်ကလတခုအတခုအတွင်းမှာတည်ရှိနေတဲ့အစီအစစ်အနှစ်ကလေးပဲဒီအစီအစစ်အနှစ်ဆိုတဲ့ဩဇာကနောက်ထပ်ယုတ်ကလအတိတ်တွေကိုဖြစ်စေတယ်ဘယ်ခါမှလဲလို့မေးတော့အဟာရဇဩဇာရဲ့အထောက်ပံ့ကိုရရှိတဲ့အခါမှဖြစ်စေတယ်အဲ့ဒီယုတ်ဟာလည်းအရှုကအမတန်ခက်တဲ့ယုတ်ဖြစ်ပါတယ်ယုတ်ကလကိုမြင်လို့ယုတ်ကလတက်ခွဲနိုင်တဲ့အဆင့်ကြမှာဒီယုတ်တွေကရှုလို့ရပါတယ်အဲ့ဒါကြောင့်ဩလာရိကပဲဖြစ်ဖြစ်ဒုက္ခမှာပဲဖြစ်ဖြစ်ဘယ်ယုတ်ကိုပဲဖြစ်ဖြစ်အဲ့ဒီယုတ်တရားဓိဋ္ဌဝိပဿနာရှုရမလားမရှုရဘူးလားမေးရင်ဘယ်လိုဖြစ်မလဲရှုရမယ်မရှုဘူးဆိုရင်ကောမဲ့ဖို့နိဗ္ဗာန်ရမလားမရဘူးလားမေးရင်ဘယ်လိုဖြစ်မလဲမရဘူးမရဘူးဆိုတာကမဟာကောပါလကတုတ်တံမှာမူလပဏ္ဏတပါဠိတော်မှာတုတ်တံပေါင်း50ရှိပါတယ်31ခုမြောက်တုတ်တံကတော့မဟာကောပါလကတုတ်တံဖြစ်ပါတယ်။ကိုမကောလကပါလကတုတ်တံမှာဘုရားရှင်ကနွားចောင်းသားတယောက်ကိုဥပမာထားပြီးယန္တိကိုဆွဆုံးမှထားတယ်။နွားပေါင်းကိုထင်းចောင်းနေတဲ့နွားចောင်းသားတယောက်ကမိမိထင်းចောင်းနေတဲ့နွားဘယ်နှကောင်ရှိတယ်လို့လည်းမသိဘူး။အယောင်စင်းနေတဲ့ကွနှစ်ဖြူကဘယ်နှကောင်နှစ်နီးကဘယ်နှကောင်နှစ်ကြားကဘယ်နှကောင်စသည်ဖြင့်ဒီလိုလည်းမသိဘူး။အဲဒီလိုမသိခင်ရင်ထိုနွားចောင်းသားတွေနွားပေါင်းကိုထင်းចောင်းတော်လဲနောအပေါင်းရဲ့ကြီးပွားတိုးတက်မှုမဖြစ်နိုင်သလိုအလားတူပဲငါပြရှိရင်သာသနာတော်မှာလည်းဟောကဝဆရာရန်တော်သည်ဘူတယုတ်ဥပဒယုတ်လို့ခေါ်ဆိုအပ်တဲ့ဒီယုတ်တရားတွေကိုအရေးအတွက်အဖြစ်၎င်းအကြောင်းသမုဒ္ဒအဖြစ်၎င်းဟောတိုင်းမှစွာမသိခင်ငါပြရှိရင်သာသနာတော်မှာမညာပုံညာနိဗ္ဗာန်ရသည့်တိုင်အောင်တိုးတက်စဉ်းစားကြီးပွားမှုဘယ်လိုမှမဖြစ်နိုင်ဘူးလို့ဒီလိုဟောတာအဲဒီတော့အရေးအတွက်နဲ့အကြောင်းမှဥစဉ်တို့အားလုံးနားလည်ကြပါတယ်တချို့ယုတ်တွေကကံကြောင့်ဖြစ်တယ်တချို့ယုတ်ကစိတ်ကြောင့်ဖြစ်တယ်တချို့ယုတ်ကဥဒုကြောင့်ဖြစ်တယ်တချို့ယုတ်ကအာဟာရကြောင့်ဖြစ်တယ်
အဲ့ဒီလိုကံစီဥဒ္ဓဟာရဆိုတဲ့အကြောင်းတရား၄ပါးကြောင့်သင်္ချာဖြစ်ပေါ်နေရတဲ့ယုတ်တွေကိုလည်းဘယ်ယုတ်ကကံကြောင့်ဖြစ်တယ်လို့ဟုတ်တိုင်းမှန်စွာသိရမယ်။ဘယ်ယုတ်တွေကတော့စိတ်ကြောင့်ဖြစ်တယ်၊ဘယ်ယုတ်တွေကဥဒ္ဓကြောင့်ဖြစ်တယ်၊ဘယ်ယုတ်တွေကအာဟာရကြောင့်ဖြစ်တယ်လို့ခွဲခြားသိပြပြီးသိရမှာဖြစ်ပါတယ်။မသိခဲ့ရင်နိဗ္ဗာန်ရမလား။မရဘူးလို့ဘုရားကဟောထားတယ်နော်။ဒါကြောင့်ဒီနေရာမှာပိစ္ဆဝကိငါ့ကိုဘုရားရှင်ကရှင်းကြတဲ့အပိုင်းမှာဩလာရီဉာဏ်တိမ်မူလီဖြစ်သောဒုက္ခမဝအတိမေနုဉာဏ်တိမ်မူလီဖြစ်သောယံကိစီရူပလုံးစုံသောယုတ်တရားဒီ၎င်းယုတ်တရားအကုန်လုံးပဲနောက်တစ်ခုဤနာဝယုတ်ဉာဏ်တိမ်မူလီဖြစ်သောပဏိတဝမောမြတ်တိမ်မူလီဖြစ်သောယံကိစီရူပလုံးစုံသောယုတ်တရားဒီ၎င်းယုတ်ဉာဏ်နဲ့ယုတ်ပဲဖြစ်ဖြစ်မောမြတ်တဲ့ယုတ်ပဲဖြစ်ဖြစ်ယုတ်အလုံးကိုရှုပါဒုရေဝရှုနေတဲ့အတိညာနဲ့ဝေဒီမူလီဖြစ်သောတန်တိကေဝရှုနေတဲ့အတိညာနဲ့နိတိမူလီဖြစ်သောယံကိစီရူပလုံးစုံသောယုတ်တရားဒီ၎င်းအတ္တိကြည့်ရင်ဒုရတန်တိကဘဏ္ဍကဩလာရိကယုတ်တွေကယုံရင်ကျန်တဲ့ယုတ်12မျိုးကတော့ရှုလို့လွယ်ကူတဲ့အတွက်သူတို့ဟာတန်တိကဒုက္ခမယုတ်တွေကြတော့ရှုလို့ခက်ခဲတဲ့အတွက်ဒုရာလို့ဒီလိုခေါ်ပါတယ်။အဲဒီတော့သိမ်မွေနုညာနဲ့ယုတ်ပဲဖြစ်ဖြစ်အဲသိမ်မွေနုညာနဲ့အသိညာနဲ့ဝေးနေတဲ့ယုတ်ပဲဖြစ်ဖြစ်ယုံရင်ကျန်တဲ့အသိညာနဲ့နိဂနေတဲ့ယုတ်ပဲဖြစ်ဖြစ်ယုတ်အလုံးကိုရှုရနော်။ဒါကြောင့်နည်းနည်းလေးပြန်ပြီးတော့အနေနဲ့ပြေးမယ်။ယံကိစီအတိတနာကတပိဿုဘန္တအတိနာကပိဿုဘန်ဖြစ်သောယံကိစီရူပံလုံးစုံသောယုတ်တရားဒီ၎င်းဣဇဒံဝဣဇဒမူလီဖြစ်သောဗိဓါဝဗိဓါမူလီဖြစ်သောယံကိစီရူပံလုံးစုံသောယုတ်တရားဒီ၎င်းဩလာရိကံဝယုံဤတန်တဏီမူလီဖြစ်သောဒုက္ခမဝသိမေတုညာတိမူလီဖြစ်သောယံကိစီရူပံလုံးစုံသောယုတ်တရားဒီ၎င်းဤနာဝယုတ်ညာတိမူလီဖြစ်သောပဏိတဝမောမြတ်တိမူလီဖြစ်သောယံကိစီရူပံလုံးစုံသောယုတ်တရားဒီ၎င်းဒုရေဝအတိညာနှင့်ဝေဒီမူလီဖြစ်သောတန်တိကေဝအတိညာနှင့်နိတိမူလီဖြစ်သောယံကိစီရူပံလုံးစုံသောယုတ်တရားဒီ၎င်းအတ္တိရှိခြင်း၏ဧတံတပ္ပံဤအလုံးစုံသောယုတ်တရားကိုဧတံဤယုတ်တရားသည်နာမမငါဤယုတ်တရားမဟုတ်ဧသောယုတ်တရားသည်နဟမတ္တမိငါမဟုတ်ဧသောဤယုတ်တရားသည်နမေအတ္တငါဤအတ္တမဟုတ်ဣတိဤသို့လျှင်သမ္မာပညာယယုတ်တုံယုတ်ခဲနံတုံနံခဲဖြုတ်ခွဲဖောက်ထွင်းဝိပါဒနာညာအလင်းတက်ဖြင့်တတပံရှုဘသုံးသာအဘိအီအဲ့ဒီလိုရှုပါဆိုပြီးဘုရားရှင်ကပိဿဝကိငါဟုတ်တော့ညွှန်ကြားတယ်။အဲ့ဒီညွှန်ကြားတဲ့အထက်မှာယုတ်တရားကိုညွှန်ကြားတယ်လို့ဝေနာတင်ညာသင်္ခါရဝิญဉ်ခေါ်တဲ့နံခန္ဓာ၅ပါးကိုလည်းညွှန်ကြားထားပါတယ်ပုံစံတူပဲနော်။ဒါတော့ဒီနေရာမှာဘုန်းကြီးကပြောချင်တာကဘုရားရှင်ကဒီပိဿဝကိငါဟုတ်တော့ကိုဝိပဒနာချုပ်ပေါ်ရညွှန်ကြားတဲ့အထက်မှာအတိတ်ခန္ဓာ၅ပါးပါဒလားမပါဘူးလားပါတယ်အနာဂတ်ခန္ဓာ၅ပါးလည်းပါဒလားမပါဘူးလားပါနေတယ်ပိဿဗံခန္ဓာ၅ပါးလည်းပါဒလားမပါဘူးလားပါတယ်နောက်တကုဣဇ္ဇဒခန္ဓာ၅ပါးလည်းပါဒလားမပါဘူးလားပါတယ်ဗိဓခန္ဓာ၅ပါးလည်းပါဒလားမပါဘူးလားပါနေတယ်အဲဒီတော့အနတ္တလက္ခဏာသုတ်တံဆိုတဲ့ဒီလိုသုတ်တံမျိုးပေါင်းအလားတူသုတ်တန်ကြီးရှိပါတဲ့အလားတူသုတ်တန်ကြီးကိုဒီလိုသုတ်တန်မျိုးကိုတော့တိပိရိဝတ္တဓမ္မဒေသနာလို့ခေါ်ပါတယ်ဈေးဆိုတာကသုံးပရိဝတ္တကအပြအလှန်အကျော့အနိစ္စတကျော့ဒုက္ခတကျော့အနတ္တတကျော့အမေအဖြစ်ပြုလို့ပြီးမှသုံးကျော့သုံးပြန်အမေအဖြစ်ပြုလို့ပြီးမှဝိပဿနာရှုွက်တင်ကိုညွှန်ကြားပေးတဲ့ဒေသနာတော်မျိုးကိုတိပိရိဝတ္တဓမ္မဒေသနာလို့ခေါ်ပါတယ်အဲဒီလိုတိပိရိဝတ္တဓမ္မဒေသနာတိုင်းမှာဒီပုံစံအတိုင်းမှမြတ်စွာဘုရားဟောတော်မူတယ်အဲ့ဒီ၁၁မျိုးသောအကျင့်ဖြင့်ဒီနေ့ဒီခန္ဓာ၅ပါးတွေကိုငါဟမ်းဖို့ငါမဟုတ်ငါရဲ့အတ္တမဟုတ်လို့ရှုပါဒါဘာပြောတာလဲလို့မေးတော့အနိစ္စလို့ရှုပါဒုက္ခလို့ရှုပါအနတ္တလို့ရှုပါဆိုတာနဲ့အတူတူပဲနော်အဲ့ဒီလိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တည်ပြီးတော့ဝိပဿနာရှုပါလို့မြတ်စွာဘုရားညွှန်ကြားတဲ့အထက်မှာအစ္ဆတ္တခန္ဓာ၅ပါးလည်းပါတယ်ဗိဓခန္ဓာ၅ပါးလည်းပါတယ်အလားတူပဲမဟာသတိပဏ္ဏသုတ်တန်မှာမြတ်စွာဘုရားကအာနာပါနကမ္မထံအစရှိတဲ့ကာယ ानु ပဒနာတိပဒံဝေဒနာ ानु ပဒနာတိပဒံစိတ်တ ानु ပဒနာတိပဒံဓမ္မ ानु ပဒနာတိပဒံတတိပဌာန်၄ပါးလုံးမှာလည်းဘယ်လိုဟောလဲဤတိဣဇာတဝါကာယေကာယ ानु ပတိဝိဟရတိဗိဓဝါကာယေကာယ ानु ပတိဝိဟရတိဣဇာတဗိဓဝါကာယေကာယ ानु ပတိဝိဟရတိဣဇာတမှာလည်းဣဇာတကာယမှာလည်းကာယလို့အဖမ်းမှန်ထက်တာရှုပြီးနေပါဗိဓမှာလည်းကာယဗိဓကာယမှာလည်းကာယလို့အဖမ်းမှန်ထက်တာရှုနေပါဣဇ္ဇဒဗိဒ္ဓနှစ်မျိုးလုံးမှလည်းကာယကိုကာယလို့အဖမ်းမှန်ထက်တာရှုနေပါဆိုပြီးဒီလိုညွှန်ကြားတယ်။ဝေဒနာနုပဒနာသတိလို့ကြတော့လေအလားတူပဲဣတိဣဇ္ဇဒံဝါဝေဒနာတုဝေဒနာနုပတိဝိဟရတိဗိဒ္ဓဝါဝေဒနာတုဝေဒနာနုပတိဝိဟရတိ
Isadabi dava virenadu, virenadu badi, we heard the Isadabi, virenamale isadabi, then new long shibu, yonjar. Say that so that, say that nobody not leave Ranjadole. It is that now as they say that nobody we heard the Veda was a case, say that nobody we heard the Isadabi dava, say they say that nobody we heard the. Say that you but not leave Ranjadole, is that a Veda, and you lose you are so we deal with Yonjatar. The man who got Ranjadova. It is that now what the me do the man who got the we heard the Veda, what the me do the man who got the we heard the. Is that a Veda, what the me do the man who got the we heard the. The man who got another Libra Banjadola, is that a Veda, Namu Lunshuva, so we don't deal with Yonjare. Kaya wouldn't say that the map bong like those Kanangava song one, no? I think Kanangaba, the Libranjas and Malavia Jenga is at Abeda, Namulon Shugo, Yonjad. I think Yonjad Jetego, Uday, Bansi Miro. And that's the only Tagra, we don't even Tagra Sachi, Toto Tagra Sierra Yaga, Belo Macha, Yetad, Machega, and not Yigit Macha, no? Okay, Nanali Natojizama. It is against Adidawa is at Abeza to Candido, Bini with the. Ida Ida Narom Yadune, Igiso, Chodo Yoga Wasara, Yahandodi, Izada, Pinsadu Kandedu, Izada Kanangaba Dune, Bini with the D, Sayan, along with Shubai. We bought Nanya, Ajuga, I only got things in it, Namaruba, Brizid, and Yambai Bisha, Briga, and Yambango, Yin Yutabar, no? We bought Nanya, Ajuga, I only did Kanangaba was up in the Loguena, Yogi Bogo, the Choga, the Chu Yoga Wasara, Bogoga, Izada Kanangaba, and Isabido, they did it. They may see it, but look there. A bini with the Dawadi and Isadi do, but the D. A bini with the Dawad and Ondu and Shubabi, and they do Kananga by Yodian and the Yadogo. And Isadi do and Isadi up here. We bad that day, we bad the Nashu E. You Kananga, but you go to the Vida Chinkama. You Kananga, Isada Kananga, but we have GBB, the Wagonian and Miho GB, and Isalu Shure. ပြင်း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 အနေနဲ့ခန်းရတဲ့သဘောတွေကိုညာနဲ့မြင်အောင်ကြည့်ပြီးဒုက္ခလို့ရှုတယ်မပြည့်စုံတဲ့အခြေအခံအခိုင်အမာနှစ်သာရအဖြစ်ဒီနေ့အတ္တမုတ်တဲ့သဘောတရားတွေကိုညာနဲ့မြင်အောင်ကြည့်ပြီးတော့အနတ္တလို့ရှုတယ်ရှုလိုက်တော့ကိစ္စပြီးလားဒီပိုင်းလေးပဲနော်အဆက်ဖွင့်လဲရတမပါဏနာဒုဒ္ဒဣဇာဒဒသနာမတေနေဝဣဇာဒခန္ဓာငါးပါးတတေကို သုဒ္ဓဣဇ္ဇဒဒသနာမတေနေဝဣဇ္ဇဒခန္ဓာငါးပါးတတေကိုဝိပဿနာရှုမျှဖြင့်သာလျှင်မေဃဥဌာဏအရိယမဤထမြောက်ဖြစ်ပေါ်လာခြင်းသည်ဟောဥဌာဏဂါမိနေဝိပဿနာသီနာဟောတိမဏိနေမှာမဖြစ်နိုင်သတ္တမထို့ကြောင့်ဗိဒ္ဓမိဗိဒ္ဓခန္ဓာငါးပါးကိုလည်းပဲတတ္တဗံဝိပဿနာရှုပါသုံးသာအပိဣဣဇ္ဇဒခန္ဓာငါးပါးတတေကိုဝိပဿနာရှုနေုံနဲ့တော့ဘယ်နည်းနဲ့မှ ဥဒ္ဒနာဂามိနေဝိပဒနာမဖြစ်နိုင်ဘူးအရိယမညာရဲ့ထမ်းမြောက်ဖြစ်ပေါ်လာခြင်းဆိုတာမဖြစ်နိုင်ဘူးဥဒ္ဒနာဂามိနေဝိပဒနာဆိုတာကတော့အရိနိဗ္ဗာန်ဘက်သို့တဟုန်တိပြေဝင်သွားတဲ့မေဃဝိသိနဲ့ထိုမေဃဝိသိရဲ့ရှင်နာမှာကလည်းရှိတော့နှဝိသိသုံးဝိသိခံသောသင်္ခါရုပ္ပကညာပြဋ္ဌာန်းနေတဲ့ဝိသိတွေကိုဥဒ္ဒနာဂามိနေဝိပဒနာလို့ခေါ်ပါတယ်အထွတ်ထိပ်သို့ရောက်ရှိသွားတဲ
ောက်ပြီဆိုရင်တော့နောက်ကျောင်းပြန်မဆုတ်တော့ဘူးနိဗ္ဗာန်တည့်ရင်ရောက်ပြီနော်အဲ့ဒီဥဒ္ဓနာဂါမိနိဝိပဿနာတိအစ္ဆဒခန္ဓာ၅ပါးတက်တဲ့ကိုဝိပဿနာရှုနေုံနဲ့တော့ဘယ်လိုမှမဖြစ်နိုင်ဘူးဗိဓခန္ဓာ၅ပါးကိုလည်းဝိပဿနာရှုပေးရမယ်ဒါဖြင့်တတ္တမဗိဓဗိတတ္တပမေဝတတ္တမထို့ကြောင့်ဗိဓဗိဗိဓခန္ဓာ၅ပါးကိုလည်းပဲတတ္တပမေဝဝိပဿနာရှုပါသုံးသရမည်သာလေသည်ဘိဓခန္ဓာ၅ပါးကိုလည်းဝိပဿနာရှုမေးပါရှုတော့ဘယ်လိုရှုမလဲတတ္တမပရတခန္တိပိအနုပါတိနသင်္ခါရေပိအနိစ္စဒုက္ခမနတ္တတိပတ္တတိတတ္တမထို့ကြောင့်ပရတသူရဘဤခန္တိပိခန္ဓာ၅ပါးယုံနာတရားတို့ကို၎င်းအနုပါတိနာသင်္ခါရေပိသမေအနုပါတိနာယုတ်တရားသင်္ခါရတရားတို့ကို၎င်းအနိစ္စဒုက္ခမနတ္တတိအနိစ္စဒုက္ခအနတ္တဟု၍ပတ္တိတိအောင်မြောင်ရှု၏သရမတန်တမတိရှိနေတဲ့ခန္ဓာ၅ပါးကိုလည်းဝိဒါချင်းတူးလို့ပတ္တမပေါင်းစုံခြုံငုံပြီးတော့အနိစ္စလို့ရှုပါဒုက္ခလို့ရှုပါအနတ္တလို့ရှုပါအဲ့ဒါလောက်နဲ့မလုံလောက်သေးဘူးသမေလောကမှာတည်ရှိနေတဲ့ယုတ်တရားတွေကိုလည်းဖြစ်ပြီးပြတာကိုညာနဲ့မြောင်းကြည့်ပြီးအနိစ္စလိုရှုပါဖြစ်ခြင်းဖြစ်ခြင်းဖြစ်အနိစ္စခန္ဓာရတဲ့သဘောတည်းကိုညာနဲ့မြောင်းကြည့်ပြီးဒုက္ခလိုရှုပါ
မပြည့်စည်ပဲအခြေကဲအခိုင်အမာနဲ့တရားအဖြစ်ဒီလေအတ္တမဟုတ်တဲ့သဘောတရားတွေကိုညာနဲ့မြင်အောင်ကြည့်ပြန်လေအနတ္တလို့ရှုပါဘာဖြစ်လို့လဲဘာဖြစ်လို့ဆိုတော့ဒကာကြီးတွေနည်းနည်းခံမှန်းလို့ရလိမ့်မယ်ထင်ပါတယ်နော်သဘာဝရိဟာမိမိရဲ့အစ္ဆဒခန္ဓာမှာတည်ရှိနေတဲ့ယုတ်နေယုတ်တရားနံတရားတွေအပေါ်မှာသာတဏှာဒိဋ္ဌိတွေနဲ့ငါငါဟာလို့အစွဲကြီးဆွဲတာမဟုတ်ဘူး။အပြင်သဘာဝတဏ္ဍာမှာတည်ရှိနေတဲ့ယုတ်တရားနံတရားတွေကိုလည်းငါငါဟာလို့အတင်းအတ္တမှာမစွဲဘူးလား။စွဲလန်းကြတယ်။အဲဒီသက်ရှိလောကကိုသာစွဲသလားဆိုတော့မဟုတ်သေးဘူး။သက်မဲ့လောကဖြစ်တဲ့ရွှေငွေအစရှိတဲ့အိုးအိမ်လျာအစရှိတဲ့ထိုးထိုးသက်မဲ့အပြည့်စည်ဝတ္ထုအစုစုတွေအပေါ်မှာလည်းငါငါဟာဆိုပြီးအစွဲကြီးမစွဲဘူးလား။ဆွဲနေကြတယ်အဲ့ဒီအဆွဲတွေကဘယ်ခါမှပြုတ်နိုင်လဲဒီသင်္ခါရတရားတွေဒီယုတ်တရားဒီနံတရားတွေကိုသိသိပြီးတော့အဲ့ဒီယုတ်နံတွေကိုဖြစ်ပြီးပြတ်ဉာဏ်နဲ့မြောင်းကြည့်ပြီးအနိစ္စလို့ရှုတယ်ဖြစ်ချင်းပြချင်းဖြစ်အနိစ္စခန္ဓာရတဲ့သဘောတွေကိုဉာဏ်နဲ့မြောင်းကြည့်ပြီးဒုက္ခလို့ရှုတယ်မမြဲစီးပဲအခြေခဲအခိုင်အမာအနိစ္စတာအဖြစ်ဒီလေအတ္တမဟုတ်တဲ့သဘောတရားတွေကိုဉာဏ်နဲ့မြောင်းကြည့်ပြီးအနတ္တလို့ရှုတယ်အဲ့ဒီလိုဝိပဿနာဉာဏ်နဲ့ဖြင့်ကြိတ်ချေနိုင်မှကလေးကအဖြစ်ဒီယုံနဲ့အပေါ်မှာစွန့်နေတဲ့ဒနာစွဲမန္တစွဲတိတိစွဲအစွဲတွေပြိုသွားမှဖြစ်တယ်။ခဏလေးပဲပြိုသေးတယ်။သူကရှုနေတုံးပြိုတယ်။မရှုရင်ပြန်ပေါ်ပြန်တယ်။ဘာဖြစ်လို့လဲ။ဝိပဿနာစွမ်းအားကဒီလောက်ပဲရှိတယ်နော်။မရှုဘဲနဲ့ရလိုက်ရင်ငါပဲ၊သူပဲ၊ယောက်ျားပဲ၊မိမပဲ၊ငါသားပဲ၊ငါသမီးပဲပြန်ဖြစ်တာပဲ။ရှုနေတုံးတော့ငါသားငါသမီးလည်းမရှိဘူး၊ရှာလို့မတွေ့ဘူး၊ဒါတော့မှန်တယ်။မရှုတော့ဘူးရက်လိုက်တယ်။ငါသားငါသမီးပြန်ဖြစ်သွားတယ်၊ငါပစ္စည်းပဲ။အဲ့ဒီလိုဖြစ်တဲ့နေသေးတယ်အဲ့ဒါကြောင့်အဲ့ဒီလိုမဖြစ်အောင်ဘယ်အထိကူရမလဲလို့မေးတော့မဉ္ဇဉ်စိုက်တဲ့အထိကူရဝိပဿနာဉာဏ်ဉာဏ်ရင့်တဲ့အခါမှာဝိပဿနာဉာဏ်တို့ရဲ့အဆုံးမှာမဉ္ဇဉ်ဉာဏ်ပေါ်လာမယ်ထိုမဉ္ဇဉ်ဉာဏ်ကဆံရဆံရကိလေသာတွေကိုအကျွတ်မဲ့ပယ်တတ်လိုက်တဲ့အခါနောက်ဆုံးအရတ္တမဲ့အရတ္တပုံစိုက်ပြီးဆိုရင်တော့အဲ့ဒီအစွဲအလုံးအကုန်လုံးပြုတ်သွားလိမ့်မယ်အဲ့ဒီကြမှာစိတ်ချရမယ်ဒီစံကြံကာလကတော့ရံခါပြန်ပြီးတော့ဖြစ်တတ်ပါသေးတယ်သို့တော့သောတာပတိမဉ္ဇဉ်ဘုံဉ္ဇဉ်ကအပေရောက်ကြောင်းဖြစ်တဲ့ကိလေသာတွေကိုအကျွတ်မဲ့ပယ်တတ်တယ်သင်္ဂတာကမိမညာဘုံညာကတော့ကာမဘုံကိုတကြိမ်သာပြန်လာခွင့်ရှိတော့တယ်။အနာဂမိမညာဘုံညာကတော့ကာမဘုံကိုရောက်စီမဲ့ကိလေသာအလုံးကိုအကျွတ်မဲ့ပယ်တတ်တယ်။အရတ္တမေကတော့30ဘုံကျင်းလီစင်မဲ့ကိလေသာမှန်သမျှအကုန်လုံးပယ်တတ်သွားတယ်။သူ့အရှင်နဲ့သူပဲနော်။အဲဒီတော့ဒီနေရာမှာဘာပြောချင်တာလဲလို့မေးတော့အိဇ္ဇတာလည်းရှုရမယ်၊ဗိဒ္ဓာလည်းရှုရမယ်ဆိုရင်ဘုရားရှင်ကဣဇ္ဇဒဗိဒ္ဓနှစ်မျိုးလုံးရှိပါလို့ညွှန်ကြတယ်အထက်ကရာဆရာတော်များကဘာဆုံးဖြတ်လဲဣဇ္ဇဒခန္ဓာ၅ပါးတတ်တဲ့ဝိပဿနာရှုနေလဲမညာဘယ်လိုမှမဆိုင်နိုင်ဘူးဗိဒ္ဓခန္ဓာ၅ပါးတတ်တဲ့ကိုဝိပဿနာရှုနေုံနဲ့လဲမညာဘယ်လိုမှမဆိုင်နိုင်ဘူးဒါကြောင့်သောကာလိနာဣဇ္ဇဒံသမ္ပတ္တိကာလိနာဗိဒ္ဓသောတို့ယောဂီပုဂ္ဂိုလ်တိကာလိနာယံခာဣဇ္ဇဒခန္ဓာ၅ပါးကိုသမ္မာတတိဝိပဿနာရှုပါသုံးသာ၍နေလေဟိကာလိနယံခဗိဒ္ဓဗိဒ္ဓခန္ဓာငါးပါးကိုသမ္မာတတိဝိပဿနာရှုပါသုံးသာ၍နေလေဟိယံခဣဇ္ဇဒခန္ဓာငါးပါးကိုအနိစ္စဒုက္ခအနတ္တလက္ခဏာယသုံးသာတင်ပြီးတော့ဝိပဿနာရှုပါသုံးသာပြီးနေတယ်ယံခဗိဒ္ဓခန္ဓာငါးပါးကိုအနိစ္စဒုက္ခအနတ္တလက္ခဏာယသုံးသာတင်ပြီးဝိပဿနာရှုပါသုံးသာနေတယ်နေပါဆိုပြီးဒီလိုညွှန်ကြားတယ်ဒီတော့ဒီညွှန်ကြားချက်တွေကိုကြည့်လိုက်ရင်ဘုရားရှင်ကလည်းဣဇ္ဇဒဗိဒ္ဓနှစ်မျိုးလုံးရှုဖို့ညွှန်ကြားတယ်အတက္ကရာဆရာတော်များကလည်းဣဇ္ဇဒခန္ဓာ၅ပါးတတ်တဲ့ကိုဝိပဿနာရှုနေလည်းမညာမဆိုင်နိုင်ဘူး။ဗိဓခန္ဓာ၅ပါးတတ်တဲ့ကိုဝိပဿနာရှုနေုံနဲ့လည်းမညာမဆိုင်နိုင်ဘူး။ဣဇ္ဇဒဗိဓနှစ်မျိုးလုံးရှုမှမညာဆိုင်နိုင်မယ်လို့ဒီလိုဆုံးဖြတ်တယ်။ဘုရားဟောပါဠိတော်နဲ့အတက္ကရာတို့ရဲ့ဆုံးဖြတ်ချက်ဒီငင်္ဂါရေနဲ့ယမုနာရေရောလိုက်တယ်လို့တသားရဲ့ညီညွတ်ပြီးမနေဘူးလား။နေတယ်။ဘုရားဟောဒေသနာတော်ကြီးကိုအတက္ကရာဆရာတော်များကခိုင်ခန့်သွားအောင်မြဲရမှာတန်ပတ်တင်းရမှာတပင်းဆိုတဲ့ကဲ့သို့ခိုင်ခန့်အောင်တုံ့နှောင်လိုက်တာနဲ့မတူဘူးလားတူသွားတယ်ဒါကြောင့်ဒီအဆုံးဖြတ်ကြီးကနိဗ္ဗာန်ရောက်ကြောင်းကြည့်ခြင်းကိုလွတ်လပ်တောင့်တနေတဲ့သူတော်ကောင်းတွေအဖို့အလွန်အရေးကြီးတဲ့လုပ်ငန်းခွင်နဲ့ပတ်သက်တဲ့ညွှန်ကြားချက်ကြီးဖြစ်ပါတယ်အဲ့ဒီညွှန်ကြားချက်တွေကိုဥထေရဲ့ပန်းစင်ပြီးတော့ဣဇ္ဇဒမှာရုပ်သက်တဲ့သင်္စီဒလောဘိဒ္ဓမှာလည်းရုပ်သက်တဲ့သင်္စီရတယ်ဣဇ္ဇဒမှာနန္ဒသက်တဲ့သင်္စီဒလောဘိဒ္ဓမှာလည်းနန္ဒသက်တဲ့သင်္စီရတယ်ဣဇ္ဇဒမှာယုံနာကိုပုဒ်ွဲ့သိသိတယ်လို့ဗိဒ္ဓမှာလည်းယုံနာကိုပုဒ်ွဲ့သိသိရတယ်။ဣဇ္ဇဒမှာယုံနာကိုပိုင်းခြားမှတ်သားတယ်လို့ဗိဒ္ဓမှာလည်းယုံနာကိုပိုင်းခြားမှတ်သားရတယ်။အဲဒီလိုမှတ်သားတဲ့လုပ်ငန်းရပြီးပြီဆိုကြပါစို့နော်။သူပုဂ္ဂိုလ်ဒီဒီယုတ်ဒီနန္ဒီဘာကြောင့်ဖြစ်တယ်ဆိုတဲ့အကြောင်းကိုရှင်းပြတော့မယ်။အကြောင်းကိုရှင်းပြတဲ့အပိုင်းလေးမှာမြတ်စွာဘုရားကပရိစ္ဆသမုပ္ပါဒေသနာတော်ကိုနီးလင်းနီးဟောတော့ပါလေနော်။ဝိဇ္ဇာပြည့်စရာသင်္ခါရစသည်ဖြင့်ဝိဇ္ဇာကနေစပြီးတော့ဟောဇရာမရဏအတိဆုံးသည့်တိုင်အောင်အနုလောမဒေသနာနည်းအဖြစ်လဲဟောတာရှိတယ်ဇရာမရဏကနေပြောင်းပြန်လှမ်းပြီးအဝိဇ္ဇာအတိဟောတာလည်းရှိတယ်
အလဲကောင်းကနေဖောက်ပြီးတော့အရင်ဖြစ်တဲ့အဝိဇ္ဇာအလဲကောင်းကနေဖောက်ပြီးတော့အဆုံးဖြစ်တဲ့သရမရဏပဲသွားတာလည်းရှိတယ်။ပေါင်းလိုက်တော့နိဗ္ဗာန်နည်းရှိတယ်။လင်းနည်းအဲ့ဒီလင်းနည်းတဲ့ကဘုန်းကြီးဒီနေ့အလဲကောင်းကနေဖောက်ပြီးတော့အရင်ပဲပြန်တဲ့နည်းနဲ့ရှင်ဘာသုံးသပ်ဖို့အပိုင်းလေးကိုပြောပါမယ်။အဲ့ဒီအပိုင်းမှာဘုန်းကြီးတို့ဒီအိသန္တတက်တဲ့ဗိဒ္ဓတက်တဲ့ရှုနေုံနဲ့မညာမဆိုင်နိုင်ဘူးဆိုတဲ့ဇာကကဒီ